မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်သိမ်းပါကျွန်တော်ဒီနေ့ live ကခတ်ထုတ်တူပါပဲเนาะခတ်မြန်မြန်မယ်နိုင်ကွအများဆုံးပါပဲမနေ့ကကျွန်တော်အားရပါရ2နာရီလောက်ကျွန်တော်ပြောထားတယ်ဆိုတော့မနေ့ရ live ကိုမကြည့်ရသေးတဲ့ပြည်သူတွေရှိလို့ရှင်လဲကြံကြည့်ကြည့်ပါကျွန်တော်အချိန်ပေးပြီးတော့ပေါ့နော်အချိန်ရလို့ရှင်ကျွန်တော်အဲ့ဒီမှာသတင်းချက်လက် information အစုံပေးထားပါတယ်ဆိုတော့မနေ့ကဗျာကျွန်တော်မနေ့ရ live မှာကျွန်တော်ဘာနဲ့အဆုံးသတ်ထားလဲဆိုတော့အောင်မြင်ဖို့သုံးပေလို့ဆိုပြီးကျွန်တော်အဆုံးသတ်ထားတယ်ဆိုတော့အဲ့ဒါကနော်ကျွန်တော်တို့ဒီလုံနေကိုင်းနေတန်းလန်းနဲ့အချိန်ကာလအတိုင်းအတာတစ်ခုလောက်ကြာလာတဲ့အခါမှာနော်လူဆိုတဲ့သဘာဝကကျွန်တော်တို့နည်းနည်းဥတီချက်ပြောက်တလို့လို့စိတ်ဓာတ်ကျတလို့လို့အားငယ်တလို့လို့ဖြစ်တတ်တယ်ဆိုတော့ဒါမျိုးမဖြစ်ရလေအောင်ကျွန်တော်တို့အပြင်မှာပေါ့နော်အမေရိကန်ပြည်ထောင်စုမှာလက်တွေ့ဖြစ်ခဲ့တဲ့ရွှေထူးသမားရဲ့ဥပမာလေးကိုကျွန်တော်ပေးထားခြင်းဖြစ်တယ်နော်ဆိုတော့ကျွန်တော်ဒီနေ့ခေါင်းစဉ်ကအရာရာသည်စိတ်ကစားနော်ဆိုတော့ကျွန်တော်စိတ်သက်ခွန်အားတွေပေးချင်တာပါနော်ကျွန်တော်တို့ရဲဘော်တွေမြေပြင်မှာရှိတဲ့ရဲဘော်တွေနော်နောက်တော်လေးကျွန်တော်တို့အရေးတော်ပုံတက်သားတွေဆိုတော့အဓိကကဗျာကျွန်တော်တို့အရာရာကိုချင်းကပ်မယ်ဆိုရင်နော်ချင်းကပ်မယ်ဆိုတော့ကျွန်တော်ရွှေ့မြင့်သုံးသပ်မယ်ဆိုလို့ရှိရင်အမြဲတမ်းကျွန်တော်တို့နှစ်ဖက်ပေါ့နော်ကြည့်လို့ရတယ်ဆိုတော့ဘယ်လိုကြည့်သလဲကိုချင်းကပ်တဲ့ရှုထောင့်ပေါ်မူတည်ပြီးတော့အမြင်တွေကမတူညီ꿰နိုင်ねဆိုတော့ကျွန်တော်တို့စိတ်ပညာမှာဆိုလို့ရှိရင်အရာရာကိုเนาะအကောင်းဘက်ကချင်းကပ်မလားเนาะဒါမှမဟုတ်ရှင်အပြတ်သဘောဘက်ကနေချင်းကပ်မလားပေါ့ဗျာเนาะအဲ့ဒါမျိုးနှစ်ပိုင်းရှိတယ်ကျွန်တော်ဒီ comment လေးတွေတစ်ချက်လောက်ကြည့်ပြရစီเนาะဆိုတော့အရာရာကိုကျွန်တော်တို့ချင်းကပ်ရင်ကိုကကိုစိတ်ခံစားချက်ထဲမှာဒီလိုရှိသလိုကိုဆိုတာကကိုဘော့ဓမ္မဘတ်တော်သားတွေအာဓမ္မဘတ်တော်သားတွေစိတ်ထဲမှာဘယ်လိုရှိမလဲဆိုတာဒါလည်းစဉ်းစားကြည့်လို့ရတယ်ဒါလေးတွေကိုကျွန်တော်ပြန်လည်ပြီးတော့ဝေမျှသွားမယ်အဓိကကကျွန်တော်စိတ်ခွန်အားတွေပေးချင်တယ်ဆိုတော့မြေပြင်ပေါ်မှာကျွန်တော်တို့လက်တွေ့လှုပ်ရတဲ့ခါကျတော့နော်စင်ခေါ်မှုတွေအများကြီးဖြစ်လာတယ်နော်ခက်ခဲတယ်ကြံတန်းနေမလွယ်ကူဘူးနော်ရာသီဥတုအစားတော့အနေထိုင်မော့ဗျာနော်ဒီပေါ်မှာလူသဘာဝပဲနော်တခါတည်းကြလို့ရှိရင်လူဆိုတာကနည်းနည်းလေးစိတ်ဓာတ်ပိုင်းဆိုင်ရာမှာနော်ထိလာတတ်တဲ့အပိုင်းလေးတွေရှိရသို့တော့ကျွန်တော်တို့နော်ညီကိုမတော်မတွေတူတူမတွေကျွန်တော်ခေါ်အားပေးချင်တာကကျွန်တော်တို့လက်တွေ့ကိုယ်တိုင်ပါဝင်နေတဲ့သူတွေတကယ်ကြိုက်ရင်အဲ့ဒီထဲမှာမျောပြီးတော့ဇောကပ်ပြီးတော့ကိုရောက်နေတဲ့ခီးအကွာဝေးကိုကိုမသိဘဲနဲ့ဖြတ်တတ်ပါတယ်အဲ့ရမျိုးကိုကိုဘလောက်ရောက်နေသလဲဘလောက်အောင်မြင်နေသလဲဆိုတော့ဘသူကကြည့်ရင်မြင်ရလဲဆိုတော့ third party ပေါ့နော် third party ဆိုတော့အပြင်ကကြည့်တဲ့သူကမြင်ရတယ်ပေါ့ဆိုတော့အပြင်ကကြည့်တဲ့ပုဂ္ဂိုလ်ဆိုတော့ဘလို့လူမျိုးလဲဆိုတော့ကိုတနေ့ကနော်အမေရိကန်နိုင်ငံအမေရိကန်အစိုးရကနော်ပြောတဲ့ဟာမျိုးပေါ့စစ်ကောင်စီရှုံးနေပြီစစ်ကောင်စီကျွန်တော်တို့ဓမ္မဘတ်တော်သားတွေကိုမနိုင်တော့ဘူးအဲ့ဒါကြည့်ကြည့်ဗျတို့တို့အပြင်ကကြည့်တဲ့လူကြတော့ပွဲကြည့်ပြိတ်လုပ်နေတဲ့အခါကြတော့တို့ကမြင်တယ်ကိုဒီကတခါတခါကြရင်ဒီထဲမှာစီမျောပြီးတော့ဇောတွေကတ်နေတဲ့အခါကြတော့မမြင်ဘူးအဲ့ဒီမှာလူသဘာဝအရာเนาะကျွန်တော်တို့တခါကြလို့ရှိရင်အောင်မြင်မှုနဲ့ဆုံးရှုံးမှုဆိုလို့ရှိရင်ကျွန်တော်တို့လူတွေပေါ့เนาะတချို့တွေမဖြစ်သေးတာတို့เนาะမရသေးတာတို့เนาะဒါမှမဟုတ်ရှင်ဆုံးရှုံးမှုအနှင်းငယ်တို့အဲ့ဒီပုံမှာမြင်တတ်ကြတယ်ပေါ့เนาะဆိုတော့တကယ်တကယ်ပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ရှူတောင်းတွေကနှစ်ပိုင်းကြည့်လို့ရတယ်เนาะကြည့်လို့ရတယ်ဆိုတော့ကကျွန်တော်တို့
ဟွာဘောဗျာကျက်စီတစီရဲ့ခေါင်းနဲ့ပန်းလို့ပေါ့နော်တွဲရလေးပေါ့ဒီဘက်ကကြည့်ရင်လည်းတမျိုးဟိုဘက်ကကြည့်ရင်လည်းတမျိုးပေါ့ဒီလိုပုံစံလေးတွေကျွန်တော်တို့စဉ်းစားလို့ရတယ်ဆိုတာနော်အထူးသဖြင့်ကျွန်တော်တို့မြေပြင်ပေါ်မှာတိုက်ပွဲဝင်နေတဲ့ကျွန်တော်ရဲ့တူတူမအရွယ်ညီညီမတွေအရွယ်တွေကိုကျွန်တော်ခွာပေးခြင်းတယ်အဲ့တော့ပထမဆုံးအချက်ကနော်မနေ့ကကျွန်တော်ရဲ့ live ကိုမကြည့်ပြလိုက်တဲ့တူတူမတွေကိုကျွန်တော်တို့အောင်မြင်ဖို့သုံးပေလို့ဆိုတာလေးကိုကျွန်တော်ဝေမျှခွာပေးခြင်းတယ်အဲ့ဒါကဘာလဲဆိုတော့ American ပြည်ထောင်စုမှာနော်ရွှေတခစ်ထားတဲ့အချိန်ရွှေတူးကြတယ်ပေါ့နော်ရွှေတူးကြတော့အဲ့မှာဒူဝရီနှစ်ယောက်လဲသွားတူးတယ်သွားတူးတဲ့အချိန်မှာတကယ်ကိုရည်တည်မြုပ်နှံမှုတွေလို့ဟာအချိန်နေပေးနေမိတ်ညမိတ်နဲ့ရွှေတူးကြတယ်တော့ရက်ကနေလလကနေနှစ်နှစ်ကနေပြီးတော့တနှစ်ပြီးတနှစ်ဖြစ်လာတဲ့ခါကျတော့နော်ပါတဲ့ပတ်စံလဲကုန်းရွှေရလဲမတွေ့သေးအဲ့တော့အဲ့ဒီပုံကူကနော်စိတ်တက်ကြလာစိတ်တက်ကြလိုက်ပြီးတော့နောက်ဆုံးကြတော့လက်မြောက်ရှုံးပြီးတယ်ပေါ့ဗျာဘာလို့တလဲဆိုတော့သူကအဲ့ဒီရွှေခွက်ကောတူတဲ့ပစ္စည်းတွေတော့အကုန်လုံးကိုတခြားသူကိုရောင်းပလိုက်အဲ့တော့ဝယ်မဲ့ပုဂ္ဂိုလ်ကဘာလုပ်လဲဆိုတော့ပညာရှင်ကိုခေါ်ပြီးတော့အဲ့ရှေခွက်ကိုလာပြီးတော့ရွှေထွက်မထွက်ဆိုတာလာပြီးတော့စက်စက်ခိုင်းတယ်အဲ့တော့ပညာရှင်ကပြောတယ်ဝယ်လိုက်တဲ့အဲ့ဒီအခုသူတို့ရက်ခတဲ့နေရာနဲ့သုံးပေအကွာမှာရွှေကျော်ရှိတယ်တဲ့တကယ်ပါပဲเนาะပထမရောင်းခဲ့တဲ့သူကအောက်ဈေးနဲ့ရောင်းသွားတာအောက်ဈေးနဲ့ရောင်းသွားပြီးတဲ့ခါကျတော့နောက်ဝယ်တဲ့သူကသုံးပေအကွာမှာဆက်တူးလိုက်တော့ရွှေကျော်ကြီးတွေ့သွားအဲ့တော့ပထမရောင်းလိုက်တဲ့ပုဂ္ဂိုလ်ကသူတော်တော်ခံစားသွားတယ်တော်တော်လေးကိုသူယူကျုံမြရဖြစ်တယ်ယူကျုံမြရဖြစ်တယ်ယူကျုံမြရဖြစ်တဲ့အခါကျတော့เนาะသူရွှေလုပ်ငန်းတော်ဆက်မလုပ်ဖြစ်တော့နောက်အလုပ်တစ်ခုပြောင်းတယ်ကျွန်တော်မမ်းပြီးသလောက်ဆိုလို့ရှိရင်သူလုပ်တာအာမခံဘွန်းရောင်းတဲ့အလုပ်ပေါ့အဲ့ဒီအာမခံဘွန်းရောင်းတဲ့အလုပ်ဆိုတာကလူတွေကိုဗျာเนาะမသိဘဲနဲ့လှမ်းပြီးတော့ဖုန်းနဲ့ဆက်သွဲနော်အိမ်နေဦးတကားခောက်လိုက်ပြီးတော့အဘောင်အာရင်တန်တန်နဲ့ရောင်းမို့ဗျာအဲ့ဒီကနေကော်မရှင်ရပေါ့အရန်ခတ်ခဲ့တဲ့လုပ်ပါနော်သစိမ်းတွေကိုလိုက်ပြီးတော့ပြီးသူများဦးဆိုတော့ပတ်စံအိတ်တွေကပတ်စံကိုယ့်ရဲ့အိတ်ကတ်ထဲရောက်ဖို့နော်တကအမေရိကန်မှာအဲ့ချိန်တော့ဘွန်းနေရပြိတ်ပြီးခင်မစားသေးဘူးအဲ့လိုဖြစ်တဲ့အချိန်မှာသူစိတ်ကြကြတော့မယ်စဉ်းစားလိုက်တိုင်းသူကဘာလုပ်တယ်လဲဆိုတော့သုံးပေအကွာမှာရွှေချောကြီးကိုသူလက်မြောက်ခဲ့တဲ့ဟာကိုတတိယပြီးတော့မရရအောင်လုပ်မယ်ရောင်းမယ်ဆိုပြီးတော့သူစ조사လိုက်တာအဲ့ဒီကုမ္ပဏီရဲ့အမေရိကန်နိုင်ငံမှာဘွန်းအယောင်အဆုံကိုယ်စားလှယ်ကြီးဖြစ်ပြီးနောက်ဆုံးတန်းကျော်တတိယအထိဖြစ်သွားတာကျွန်တော်တို့ဆိုလိုချင်တာကကျွန်တော်တို့ဒီเนาะအရာတစ်ခုခုကိုလုပ်လို့ချက်ချင်းလက်ငင်းအကျိုးတွေเนาะအသီးပွင့်တွေမမြင်ရသေးတဲ့အချိန်ဒါမှမဟုတ်ရှင်ကျွန်တော်တို့ဒီစိတ်ကြကြမယ်လို့စဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းကုနာကရွှေကျူးသမားကိုတတိယပါနော်အောင်မြင်ဖို့သုံးပေလို့အဲ့တော့ကျွန်တော်တင်စားပြီးပြောချင်ပါတယ်ကျွန်တော်တို့ຫນွေဦးတော်လန်ရေးကြီးကလည်းအောင်မြင်ဖို့သုံးပေလို့ပါအဲ့တော့ကျွန်တော်တို့ဒီရှေ့ကိုနော်အားဆိုင်ပြီးတော့ယုံလိုက်ရင်ဖြင့်အောင်ပွဲကလက်တကန်းကိုရောက်နေပါပြီဒါပထမဆုံးကျွန်တော်ပြောချင်တဲ့ခေါ်အားပါအဲ့တော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့ခေါင်းစဉ်ကမြမနွေဦးတော်လိုင်းကြီးမြမလွတ်လပ်ရေးတိုက်ပွဲနှစ်အရာရာဟာစိတ်ကဆာတယ်အဲ့တော့ကျွန်တော်တို့ယုံကြည်တယ်ယနေ့တိုက်ပွဲဝင်နေတဲ့ဤပေါင်းစုံနဲ့တိုက်ပွဲဝင်နေတဲ့အရေးတော်ပုံတပ်သားတွေအကုန်လုံးကစိတ်ကစတင်ပြီးသားလက်တွေလှုပ်ဆောင်နေပြီးသားအဲ့ဒီရှိနေတဲ့စိတ်သက်ခွန်အားတွေနော်စိတ်သက်ခွန်အားတွေနော်အရာတွေကိုနော်ကျွန်တော်တို့ဒီဆက်ပြီးတော့မြင့်တင်ရအောင်တကယ်လို့မြန်နော်လူတဘာဝအရာဒုက္ခဆင်းရဲအရာကျမ်းမာရေးအရာမပြည့်စုံမဖြစ်သေးတဲ့အရာနော်ကျွန်တော်တို့နည်းနည်းလေးမြန်စိတ်ကနည်းနည်းတွေးဝေမြန်တန်နည်းလေးမြန်ဝင်ကျင်တယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောပြတဲ့ဥပမာလေးနော်အောင်မြင်မှုနဲ့သုံးပေအကွာကိုကျွန်တော်တို့ရောက်နေပြီရွှေကြောနဲ့သုံးပေအကွာကိုကျွန်တော်တို့ရောက်နေပြီဆိုတာသတိရစေချင်ပါတယ်ဒါပထမဆုံးကျွန်တော်တို့ဥပမာလေးပါနောက်တစ်ခုကနော်နောက်တစ်ခုကနော်ဆရာကြီးမင်းသိန်ခရဲ့ဥပမာလေးလို့ကျွန်တော်ထင်ပါတယ်တကယ်လို့များကျွန်တော်မှာရွေးပြီးတော့ credit ပေးခဲ့မိရင်တော့တောင်းပန်ပါတယ်ကျွန်တော်ကိုပြန်ပြင်ပေးပါနော်
အဲ့ဒါကဘာလဲဆိုတော့စကားပြောတော့ကြားများတယ်ဆိုတော့ကျွန်တော်တို့ကြည့်မယ်ဆိုဘက်ကနှစ်ဘက်ကြည့်လို့ရတယ်เนาะဒါတာမန်ရိုးရိုးရှင်းရှင်းလေးပြောတာเนาะစစ်ပွဲတစ်ပွဲဆိုလို့ရှိရင်လည်းအဲ့လိုပဲเนาะနှစ်ဘက်ကြည့်လို့ရတယ်ဟောဒီမှာကိုချိုကြီးကကျွန်တော်ကိုတရင်ကောင်းလေးလာဝီမြထားပါတယ်เนาะအဲ့ဒီတရင်ကတော့ကျွန်တော်မသိသေးပါဘူးကိုချိုကြီးလာပြောတာပါဟုတ်လားမဟုတ်လားကွန်ဖာမ်လုပ်ပေးကြပါเนาะသိတ်မင်္ဂလာရှိတဲ့တရင်လေးပါကိုချိုကြီးကဘာပြောလဲဆိုတော့လက်နဲ့လိုအပ်ချက်အပါအဝင်နဲ့ຫນွေဥတော်လန်ရေးအတွက်မရှိမဖြစ်လိုအပ်ချက်တွေအားလုံးကိုနိုင်ငံတကာအစိုးရတွေစီကိုပွင့်ပွင့်လင်းလင်းတင်ပြဆွေးနွေးနေတယ်လို့ဒေါက်တာဇော်ဝေစုကပြောတယ်ဆိုပြီးတော့လာပြောပါတယ်ဆိုတော့တိတ်ကိုလေးစားရပါတယ်ကျေးဇူးတင်ပါတယ်ဗျဒီသတင်းသာအမှန်ဆိုလို့ရှိရင်ကျွန်တော်တို့တိတ်မွေးတော့တဲ့အနာဂတ်မှာဒီတက်ဒီတက်အောင်ပွဲတွေကမြင့်မောက်မကြခင်မှာပြုတ်နိုင်တော့မှာပါเนาะဒီလိုသတင်းကောင်းကိုဝေမျှပေးပါတော့ကိုချိုကြီးကိုအချူပဲကျေးဇူးတင်ပါတယ်ဗျเนาะအဲ့ဒီသတင်းလေးလဲဟုတ်လားမဟုတ်လားဆရာကြီးတကယ်ပဲပြောသလားလုပ်နေသလားဆိုတာเนาะကျွန်တော်တို့ဟိုလာပြီးကွန်ဖာမ်လေးလုပ်ပေးကြပါကိုညာသားကဘာပြောလဲဆိုတော့တိတ်မွေးတော့တဲ့တော်လန်ကြီးအောင်မြင်ခံနေပြီတဲ့ဒါအသေးချာဆုံးပဲတဲ့เนาะ2022ခုနှစ်မကုန်ဘူးအာမခံတယ်ကျွန်တော်ပြောတာတဲ့ဟာအဲ့လိုယုံကြည်မှုမျိုးကြိုက်တယ်ဗျာကျွန်တော်တို့လူတိုင်းသားအဲ့လိုကိုအညာသားလို့ယုံကြည်မှုရှိတကယ်ဖြစ်တယ်เนาะကျွန်တော်တို့ယုံကြည်ခြင်းဆိုတာကိုကျွန်တော်တို့ပြောကြတယ်ပေါ့เนาะကိုယ်သားတကယ်ကိုယုံယုံကြည်ကြည်နဲ့လုပ်ဖြစ်တယ်တိတ်ကျေးဇူးတင်တယ်ကိုညာသားကြီးအဲ့တော့ကျွန်တော်ကုနာစကားလေးကိုပြန်ဆက်ရအောင်အဲ့ဒါကဘာလဲဆိုတော့တခါကပေါ့ဗျာเนาะယာတူးကြီးကြီးညုံမှုတို့ညွန်ကြုတ်တို့နေမှာပေါ့ဗျာเนาะထားပါတော့အဲ့ဒီတယောက်ကအလုတ်ကပြုတ်အလုတ်ကပြုတ်တဲ့အခါကျတော့ကျွန်တော်တော့ဒါထတ်တူတော့ကြာချင်မှာကြာမယ်เนาะဆရာကြီးမင်းသိမ့်ခါလို့ထင်ပါရဲ့ဗျာเนาะထတ်တူတော့ကြာမယ်ကျွန်တော်အနစ်ချုပ်လေးကိုကျွန်တော်ပြောပြမှာเนาะဆိုတော့အလုတ်ကလည်းပြုတ်စားစရာလည်းမရှိအိမ်မှာနေတော့လည်းမိမပူညာပူညာပေါ့ဗျာအဲ့တော့ဘာလုပ်လဲဆိုတော့သူကငါအလုတ်ထွက်ရှာလိုက်အောင်မယ်ဆိုပြီးတော့เนาะဒါကျွန်တော်စကယ်ပြင်းနဲ့ပြန်ပြောတာเนาะဆရာကြီးကတော့အဲ့လိုရေးစင်တာဟုတ်ချင်မှာဟုတ်မယ်เนาะကျွန်တော်စကယ်ပြင်းနဲ့ပြန်ပြောတာအဲ့တော့စိတ်ငင်းငင်းနဲ့เนาะ तू ကထွက်သွားတော့ဘယ်ကိုထွက်သွားလဲဆိုတော့ तू ကတရိတ်ဆိုင်ရုံကိုပွားပြီးတော့ဆက်လိုက်ထိုင်တော့တယ်လို့ပြောတယ်ဗျเนาะအဲမတ်ရူကဘာပြောလဲဆိုတော့ရန်ကုန်မန္တလေးနေပြီးတော့မြို့ကြီးမြို့ပြတွေတက်သိမ်းနိုင်မှာအပြေဝအောင်ပြီတဲ့ဟုတ်ကဲ့ပါအခုလိုမျိုးအကြံကြံပေးတာကျေးဇူးတင်ပါတယ်ဗျเนาะဆိုတော့ तू ကစိတ်ငင်းငင်းနဲ့ဆက်လိုက်တော့တော့နေတော့အဲ့ဒီအချိန်မှာเนาะတရိတ်ဆိုင်ယုံထဲကကြားကြီးကသေွားတယ်ပြောတယ်ဗျာဒါသေွားတော့အဲ့ဒီတရိတ်ဆိုင်ယုံကเนาะတရိတ်ဆိုင်ယုံကအဲ့ကြားကြီးနဲ့ပြပြီးတော့လှုပ်ရှားနေတာတဲ့เนาะအော်ကိုချိုကြီးကလာပြီးတော့ဒီမှာဟိုအင်တာဗျူးပေါ့เนาะ BNN News ဌာနနဲ့ဆရာကြီးဒေါက်တာဇော်ဝေစိုးနဲ့အင်တာဗျူး link လာပို့ပေးပါတယ်ကျွန်တော် live ပြီးရင်ကျွန်တော်ပြန်ကြည့်လိုက်ပါမယ်เนาะမင်္ဂလာသတင်းကိုဝေမျှပေးတဲ့ကိုချိုကြီးရေထက်ဆင့်ကျေးဇူးတင်ပါတယ်ဗျာအဲ့တော့ခုနကလေးကိုကျွန်တော်သွားအောင်အဲ့တော့ကြားကသေးွားတော့တို့ကလည်းခေါင်းနှပန်းကြည့်ဒီကြားနဲ့ပြစားနေတာဟုတ်ဗျာနော်အဲ့တော့ဒီကြားနဲ့ပြစားနေတော့တို့ကဘာလုပ်တလဲဆိုတော့ဟာဒုက္ခပဲပေါ့နော်ခလေးတွေကလာကြားမရှိတော့လို့ရှင်ဒီတရိတ်ဆန်ယုံကြီးရနော်ဦးစာပေါ့ဝူဝင်ငွေတွေနည်းကုန်မယ်ကျွန်တော်ကြည့်ရတာဗျာတက်ကဟိုဘုံမူးဟောင်းနဲ့ဒူဘာရဲ့ဗျာသိလားအကြံကုန်တရိတ်ဆန်ယုံသွားပြီးထိုင်နေတဲ့ခေါင်းနော်ဆိုတော့ကသွားတဲ့ခါကျတော့သူကအဲ့လိုမျိုးစိတ်ညစ်နေဆိုတော့အလုပ်လုပ်ခြင်းနဲ့အဲ့ချိန်မှာတရိတ်ဆန်ယုံကနော်အဲ့ဒီကြားချံကိုထိမ့်သိမ်းဆောက်ရှောက်တဲ့ပုံကွာအကြံတစ်ခုရပြီးတော့နော်ကုနာကလူကိုတွေ့တဲ့အခါမှာအလုပ်ယူမလားဟိုတယောက်ကလည်းအလုပ်လုပ်ခြင်းလို့ယူမယ်ဗောဗျာအဲ့တော့ဘာပြောလဲဆိုတော့ဟုတ်ပြီမင်းကြားလို့ရမယ်နော်ကြားခဲ့သူကြားခဲ့သူဝတ်ပြီးတော့မင်းကြားလို့နေရမယ်နော်လေးပတ်လေးကုန်းနော်ကြားလေးလို့လုပ်ပြအမီးလေးရမ်းပြဗောဗျာဒါမျိုးကြံကျွမ်းကျင်တာဆိုတော့เนาะဘာလှုပ်လှုပ်ဝင်မလေးတဲ့ဟိုစစ်ခွေးတွေပဲနေမှာပေါ့ဗျာเนาะထားပါတော့အဲ့တော့ဒီကောင်ကလည်းမိမပူညာပူညာဆိုတော့အဲ့တက်ထရကောင်ဒီတခုပေါ့ဗျာเนาะဒီကောင်ကမိမကြောက်တယ်တော့ပါတယ်ပေါ့เนาะဆိုတော့ထားပါတော့ဒါကြီးစရာပြောတာပါเนาะဟို
ဒီအချိန်မှာအကုန်လုံးကတော့တာတူညီမျှပါနော်ချစ်လို့ပေါ့နော်မိမကြောက်ရတယ်ယောက်ျားကြောက်ရတယ်ဆိုတော့မရှိပါဘူးအဲ့တော့ဗျာ तू ကအဲ့လိုမျိုးကြားလေးကြားဝတ်စုံဝတ်ပြီးတော့နော်ဂျွန်းထိုးလိုက်ပေါ့ဗျာခုံတက်လိုက်ပေါ့ကျွေးတဲ့ဟာလေးစားလိုက်ပေါ့လို့တတိတတိအဲ့လိုလုပ်ပါနောက်ဆုံးကြာ तू ကပျော်လာနော်ပျော်လာတယ်ပျော်လာရင်လည်းအဲ့လိုဂျွန်းထိုးပြရင်ဂျွန်းထိုးပြရင် तू မိမမေးလို့ရှိရင် तू ကတရိတ်ဆိုင်ရုံထဲမှာကြွားသွားကြားသွားလို့ရတယ်ဆိုတော့ तू ကမပြောဘူးလို့ပြောတယ်နော်အလုပ်တစ်ခုပေါ့အဲ तू ကဘောက်စုတွေပိုင်လဲရသူမိမကလည်းသူ့အရတော့သဘောရကြတယ်မနော်အဲအပြစ်သွားလို့ရှိရင်မုံနေပိုက်ထည့်ပေးလိုက်ပေါ့တနေ့ကျတော့အဲ့လိုမျိုး तू ကမန်တက်ပြီးတော့ခုံရင်ခုံရင်နဲ့ဟိုဘက်ကနော်ဟိုဘက်ယုံနေတော့သွားကြတဲ့အခါကျတော့ဟိုဘက်ယုံတယ်မှာဘာရှိလဲဆိုတော့ရှင်သစ်လားဝတ်ဝင်လားကျွန်တော်လည်းမမှတ်မိတော့ဘူးအဲ့တော့ဒီမှာကြားရောင်ဆောင်လာတဲ့လူဟာချွေးစေးတွေကြလာတယ်လို့ပြောရပြန်နော်ချွေးစေးပြကြလာတယ်ပြောဟာဒုက္ခပဲငါတော့ဝတ်ဝါလာကြိုက်စားရအောင်လားပေါ့နော်ဒါမှမဟုတ်ရှင်ဟိုချစ်သိကြီးကပဲလာကြိုက်စားတော့မလားပေါ့နော်သူကအဲ့လိုမျိုးဖြစ်နေတဲ့အချိန်ဘေးနာတယောက်ကနော်ခုနကဝတ်ဝင်ကြီးလားချစ်သိကြီးလားထားပါတော့ပြမျက်စိတည်းမြင်အောင်လို့ချစ်သိကြီးပဲပြောလိုက်တော့ပေါ့နော်ချစ်သိကြီးကအဲ့ကြာခုနကကြားအောင်ဆောင်ထားတဲ့လူကိုဘာပြောလဲဆိုတော့တိတ်ကြောက်နေလားမိတ်ဆွေကြီးတဲ့ဆိုတော့ဆိုလိုချင်တာကဗျာဟိုဘက်ကချင်းသက်ကလည်းအတုပဲချင်းသက်အတုပဲအဲ့တော့ကျွန်တော်ပြောချင်တာကတခါတခါကြားလို့ရှိရင်နော်လူတွေမှာသဘာဝကိုကျွန်တော်ပြောချင်တာကိုကူကူတော့ short တွက်တက်တက်ကြတယ်နော်သူများကိုအထူးသဖြင့်ရန်သူကိုပို့တွက်တက်ကြတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကရန်သူကိုသိပ်ပြီးတော့အထင်ကြီးစရာမလိုဘူးအထင်လည်းသေးစရာမလိုဘူးအဲ့တော့ရန်သူမင်းအောင်လိုင်တို့ကဒီချိန်မှာကိုကူကနာကနော်ဟူကြားရအောင်တဲ့လူလူပဲဘလောက်သွေးပြတ်နေမလဲဆိုတာဒါလေးကိုအော်ကွက်ဝွန်နဲ့ဟုတ်ကဲ့ဟိုဟာဆရာကြီးမင်းသိန်းခရေးတာနဲ့တူတယ်နော်ကိုကျော်ဖစ်စစ်ဟုတ်လားကျွန်တော်စာရေးဆရာတော့မမှတ်မိလို့အဲ့ဟိုအဓိကအနှစ်ချုပ်လေးပေါ့ဗျာနော်ဆိုတော့တခါတခါကြရင်ကျွန်တော်ပြောချင်တာကနော်ကျွန်တော်ပြောချင်တာကဟိုမှာမင်းရောက်လိုက်လို့ဘလောက်သွေးပြတ်နေလဲဆိုတာကျွန်တော်ပြောပြမယ်နော်ကျွန်တော်သိစေချင်တာအဲ့ဒါလေးနဲ့ကျွန်တော်ဥပမာလေးပြောပြတာဆိုတော့ဘာလဲဆိုတော့ဗျာဒီကောင်นี่အခုတော့ကျွန်တော် PDF ကိုအကျံဘတ်သမားဆိုပြီးတော့မခေါ်ရဲတော့နော်လာပါယူပါတဆာဆာလုပ်နေကြတယ်နော်ဒါတစ်ချက်နောက်ကပတ်နိုင်ငံအခင်းချင်းမှာလဲတို့လူရမွေးတို့သိတို့တွေပြုတ်ပြုတ်ပြုံးနေပြီနောက်ဆုံးညာနော်နောက်ဆုံးကျွန်တော်တို့ကရှင်သန်နေတို့ကပြုံးတီးခြင်းနဲ့ကိုသေးပါနော်အဲ့လိုသေးရင်လည်းကျွန်တော်တို့ကနိုင်ပါနော်နိုင်ပါအဲ့တော့ကျွန်တော်ပြောချင်တယ်နော်ကျွန်တော်ပြောချင်တယ်ကျွန်တော်ပြောပြမယ်ကျွန်တော်တို့တော်လိုင်းအောင်ဖို့အဓိကတော့ချက်ကရှင်းတန်ခြင်းနော်ရှင်းတန်ခြင်းအဲ့ရှင်းတန်နေတာနဲ့ကျွန်တော်တို့နိုင်ပြီဗျဘာကြောင့်နိုင်လဲဆိုတော့ဟိုကောင်တွေကနေ့စဉ်ပြုတ်ပြုတ်ပြုံးနေတယ်ကျွန်တော်တို့ကဒီကောင်တွေကိုနေ့စဉ်မိုင်းဆွဲဗျချောင်းတိုက်ဗျအဲ့ဒါနဲ့ကိုနိုင်ဒါလေးကိုကျွန်တော်ထပ်ပြီးတော့နိုင်ရှင်ပြီးပြောပြပါတနေ့ကိုစစ်ခွေးအကောင့်တရငရဲပြီးသွားတယ်တလမှာရက်30ရှိတယ်ဆိုလို့ရှင်ခွေးအကောင့်3000တနေ့မှာစနစ်3လီ3600ဂီလာနာတွေဘာတွေအကုန်ပေါင်းလိုက်ဗျာဒီကောင်တွေပြုတ်ပြုတ်ပြုံးသွားတာ5ကောင်အောက်ထစ်ရှိတယ်နော်အဲ့ဒီမှာဖေးရဲသီးမပါသေးဘူးနော်အဲ့တော့ဒီကောင်တွေရှိမှလွန်အောင်ကြွန်ရှိဗျာကြီးရည်လေအကုန်ပေါင်းစစ်ခွေးသတိုက်ဗျာအကုန်လုံးသားသမီးတွေမိန်းမတွေရောအကုန်လုံးစေမူဒေါနပေါင်း3သိန်းအများဆုံးအဲ့မှာတကယ်တိုက်နိုင်တာက3သိန်းကျော်စွန်းစွန်းပဲအဲ့3သိန်းကျော်စွန်းစွန်းမှာအခု5000လောက်ကပြုံးသွားပြီနော်အဲ့တော့အခုမင်းအောင်လိုင်တို့ဖြစ်နေတဲ့အဖြစ်ကခုနကကြားဝတ်စုံဝတ်ထားတဲ့လူလူဖြစ်နေတယ်နော်ဟန်ကိုဖို့နဲ့နေနေတာ तू အရန်ကြောက်နေပြီနော်ဒီအရေးတော်ပုံကြီးမှာမတူတာကကျွန်တော်တို့ကတကယ်ကြားစစ်စစ်တည်းကျွန်တော်တို့ကကြားရောင်ဆောင်နေတဲ့လူတွေမဟုတ်ဘူးကျွန်တော်တို့ကကြားစစ်စစ်တွေကျွန်တော်တို့ကအမဲလိုက်နေတာနော်ဒီကောင်တွေကအမဲလိုက်ခံနေရတဲ့ဘဝရောက်သွားပြီဒီနေ့ပဲကြည့်ကြည့်နော်ဟိုကရင်ပြည်နယ်ဘက်မှာဟို KNL ရဲ့ KNDU ကပေါင်းပြီးတော့စခန်းသိမ်းလိုက်ပြီနော်မြန်မာပြည်မြောက်ပိုင်းမှာသိမ်းလိုက်မြန်မာပြည်တောင်ပိုင်းမှာသိမ်းလိုက်စခန်းလေးတိတ်တိတ်လေးတစ်ခုပဲသိမ်းနိုင်သိမ်းနိုင်စစ်ခွေးတစ်ကောင်ပဲမိမိအဲ့ဒါကျွန်တော်တို့အတွက်ကမဟာအောင်ပွဲပရမဇုံကစိတ်ထက်ပိုက်ဆိုင်ရာအဝဲကြီးကြီးကျွန်တော်တို့ကဘာလုပ်ဖို့ပဲလို့လဲဆိုတော့ဒေဆိုင်တိုက်ပွဲတွေလုပ်เสียရမလို့
เนาะအဲ့လိုသေးသေးလေးတွေလိုက်ပြီးဟိုနားတိုက်လိုက်ဒီနားတိုက်လိုက်ခြေရာဖြောက်လိုက်ဒါမျိုးပဲလို့အဲ့ဒါကိုအမေရိကန်ဒေါ်လာရေးနဲ့ကျွန်တော်နှိုင်းယှဉ်တင်ပြကြတယ်အမေရိကန်ဒေါ်လာရေးကခေါင်းဆောင်ကြီးဂျော့ဂျ်ဝါရှင်တန်အရက်သားပါဗျာเนาะစစ်မျိုးစစ်နယ်မဟုတ်ပါဘူးအရက်သားပါနောက်ပိုင်းကျတော့မှတင်စားပြီးတော့ဗိုလ်ချုပ်ကြီးဆိုပြီးတော့ပြောတာပေါ့เนาะဂျော့ဂျ်ဝါရှင်တန်သူ့ရဲ့အမေရိကန်လွတ်လပ်ရေးတမိုင်းကြောင်းကိုကျွန်တော်လေ့လာတဲ့အခါမှာအမေရိကန်နိုင်ငံလွတ်လပ်ရေးရစီတဲ့မာဗျူအကူပြန်သုံးသပ်တဲ့အခါမှာဘာကိုတွေ့ရလဲဆိုတော့ခုနလိုပေါ့ဗျာချောင်းပစ်ပေါ့နော်ပျောက်ကြားဆက်တက်တက်လေးတွေအဓိကတိုက်တာအဲ့ဒါပြီးတော့သူကဘာလုပ်လဲဆိုတော့သူတို့ဆိုပုံဆိုးတယ်လူအင်ကတောင်းကနန်းလောက်ပဲရှိတယ်အင်္ဂလိပ်တက်တဲ့သူတို့ကအင်အားနည်းတယ်အဲ့တော့သူကအင်အားလုံးဝပြုံးတိခံလို့မရဘူးချောင်းပစ်ပြစ်ပြီးပြေးအဲ့လိုနင်းနဲ့တိုက်ပွဲငယ်လေးတွေတက်လေးတွေအဲ့တော့ကျွန်တော်တို့ကအဓိကလောက်ကမှာဘာလဲဆိုတော့တိုက်ပွဲငယ်လေးတွေတက်လေးတွေဆယ်ရာထောင်အဲ့ဒါလေးပဲလုပ်ဗျာကိုကတာလုံးအင်အားသုံးလိုက်နော်ရန်သူဘက်ကဟို10ရောက်ရှိတဲ့စကန်းစုကိုယ့်ဘက်က100လောက်သုံးတယ်။ပြီးဒီကောင်အင်အားနဲ့ဖြတ်ချက်ချင်းဖြောက်ပေါ့။ဒါဥပမာပြောတာကျွန်တော်စီရေးကျွမ်းကျင်သူမဟုတ်ပါဘူး။တမိုင်းကိုရာဇဝင်ကိုလိမ့်လာပြီးတော့ကျွန်တော်တိတာလေးကိုပြန်ရှာချင်းဖြစ်တယ်။ကျန်နာကတော့မြေပြင်မှာတိုက်နေတဲ့တကယ့်ဗိုလ်ချုပ်ကြီးတွေနော်။ဟိုဗိုလ်ချုပ်ကြီးဂွမ်မော်တို့နော်ဗိုလ်ချုပ်ကြီးထွန်းမြင့်နိုင်တို့ဗိုလ်ချုပ်ကြီးကျွန်တော်တို့နာဒမြတို့နော်ဗိုလ်ချုပ်ကြီးနဂါတို့နော်ဗိုလ်ချုပ်ကြီးတွေဗျာသူတို့စဉ်းစားပါနော်စဉ်းစားပါစဉ်းစားပါကျွန်တော်ကဒီလိုလေးပြောတာပါเนาะပြောပြတယ်တင်ပြတယ်အဲ့တော့အဓိကကအမေရိကန်ဗိုလ်ချုပ်ကြီးဂျော့ဂျ်ဝါရှင်တန်အမေရိကန်ဒေါ်လာကိုအောင်မြင်ဖို့သူကအရင်အရေးကြီးတဲ့နှစ်ချက်ကိုပြောသွားတယ်မြေပြင်တိုက်ပွဲရောเนาะမြေပြင်တိုက်ပွဲအောင်မြင်ဖို့မဟာဗျူဟာမြောက်ကတည်တန်းရှိတယ်အဲ့ဒါကဘာလဲဆိုနံပါတ်1ကိုဘကတ်လူကြီးရှင်သန်ရမယ်နံပါတ်2အဲ့ဒီပျောက်ကြားတိုက်ပွဲငယ်သေးသေးလေးတွေเนาะအဲ့ဒါလေးတွေလုပ်ပါမယ်ရန်သူကိုပြုံးပြအောင်လုပ်ရမယ်ဒါပါအဲ့တော့ပြောမယ်ဗျာလက်ရှိရန်သူကရမ်းကျင်တိုင်းရမ်းလာပြတယ်နော်အာလူတွေကရှေ့ကနေပြီးတော့ပြေးခိုင်းနောက်ကနေစက်တနနဲ့ပြတ်သက်နော်ဟိုကြိုးမိတ်ပေးမယ်ဆိုပြီးတော့ပြောလို့ပြောနော်နောက်တစ်ခါကျတော့အတင်းနရွာတွေမိရှုနော်လှုပ်လာတယ်အဲ့တော့ပြောလာမှာဩသူတို့ရှုံးနေတယ်လဲဆိုသေးတယ်ဘာကြောင့်ဒါမျိုးတွေလှုပ်လာလဲကျွန်တော်တို့ဗမာစကားမှာရှိပါတယ်။เนาะငိမ့်မဲ့မိရဟုံးကလေးထားတောက်တယ်ဆိုတော့တခု။နောက်တစ်ခုကကျွန်တော်ဒီ line ပေါ်မှာဖတ်ဖူးတဲ့เนาะဖတ်ဖူးတဲ့ဖတ်ဖူးတဲ့ကျွန်တော်နောက်5မိနစ်လောက်နေကျွန်တော်ပြီးပါပြီเนาะ5မိနစ်ဆိုရင်ပြီးပြီ။ဆိုတော့ဖတ်ဖူးတဲ့ဟာလေးတခုเนี่ยကျွန်တော်ဟိုအဆုံးသတ်ပါပါ။အဲ့ဒါကဘာလဲဆိုတော့ဟိုတကယ်ဖြစ်ပျက်ခဲ့တဲ့အရာလို့ပြောကြတယ်။เนาะပြောကြတယ်။ဒါလဲတော့ကျွန်တော်အမှတ်မလို့ရှိရင်လာပြင်ပေးပါကျွန်တော်ဦးငကူရေးတဲ့ပုံကိုတွေကို credit ကိုကျွန်တော်လေးလေးစားစားနဲ့ပေးချင်ပါတယ်ဒီလိုအသိဉာဏ်လေးတွေပညာလေးတွေရအောင်လို့ credit ပေးတဲ့ပုံကိုတွေအကုန်လုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်เนาะဦးရေးတဲ့ပုံကိုတွေပေါ့เนาะအဲ့ဒါကထိုင်းကပုံကိုလားမသိပြသူရေးတာတကယ်ဖြစ်ခဲ့တယ်လို့လည်းပြောတယ်ဗျာเนาะဟုတ်မဟုတ်တော့ကျွန်တော်မသိဘူးဒါပေမဲ့ဗျာညီတို့ပဲဆိုစီတိုက်ပြီးတော့ခွန်အားရတဲ့စာစုလေးကျွန်တော်ပြန်ဝေမျှခြင်းလဲအဲ့တော့ကျွန်တော်ဒီကဒီနေ့ live ချက်တဲ့ရွေချက်ကကျွန်တော်ဒီခွန်အားပေးခြင်းလို့ဘာကြောင့်လဲအရာရာစိတ်ကစားတယ်ရရစိတ်ကစားတယ်နော်အဲ့ဒါကြောင့်ကျွန်တော်ခွန်အားပေးခြင်းလို့ခွန်အားပေးခြင်းအဲ့တော့ကျွန်တော်ဆက်ပြောမယ်ဗျာတခါကြတော့တဲ့နော်ကျွန်တော်တို့မောင်ခူဆက်လီတစ်ခုပေါ့ဗျာနော်ဆက်လီတစ်ခုကကျွန်တော်ပြောတဲ့ဥပမာလေးမှရင်အောက်မှာစာလေးကုနာလို့လာပြင်ပြီးတော့သူကအဲ့လိုမောင်ခူပြန်လာတယ်မလေးရှားဘက်ကပြန်လာရယ်ဆိုလားဗျာပီနန်တို့ဘာလို့ခက်စားတဲ့အချိန်ပေါ့နော်ပြန်လာတဲ့အချိန်နောက်ကဓမြလိုက်တိုက်တယ်ပေါ့ဗျာအဲ့တော့ရှေ့ကဆက်လီကလည်းမောင်ဆက်ကုန်မောင်နောက်ကဓမြကလည်းဆက်လီအသေးနဲ့ပေါ့ဗျာဆက်ကုံဖွင့်ပြီးတော့လိုက်မတူတာကနောက်ကဆက်လီကဆက်လီအသေးနော်ဆက်လီအသေးရှေ့ကဆက်လီကဆက်လီအကြီးအဲ့တော့အင်ဂျင်ပါဝါလည်းကောင်းပါရဲ့ဒါပေမဲ့အဲ့မှာမောင်ကူရီပါတယ်လည်းပါတယ်ပေါ့ကျွန်တော်နားလေတလောက်ဆိုဒါစကယ်ပြင်းနဲ့ပြန်ပြောတာနော်အဲအဲ့မှာဟိုစီလက်ပူပါတာပေါ့ဗျာနော်ပြေးနော်ပြေးအဲ့လိုဆက်ပြေးလို့ရှိရင်တကယ်တော့မကြခင်မှာနိုင်ငံတကာရေပိုင်နဲ့ထဲရောက်တော့မယ်ပြောတယ်เนาะကျွန်တော်မှတ်မိသလောက်စကယ်ပြေလေးပေါ့เนาะအဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ခုနကဓမြပင်လင်ဓမြတွေရဲ့ဆက်လျာကျွန်တော်ခုနကတင်ပြခဲ့သလိုဆက်လျာသေးတဲ့အခါကျတော့ဆက်ကုံလဲလိုက်တဲ့အခါကျတော့စီရကုံတော့မယ်ဗျာအဲ့ဒီအချိန်မှာဘလို့ဖြစ်သွားတယ်လဲဆိုတော့ကျွန်တော်မှတ်မိသလောက်ပေါ့ဗျာเนาะဆက်လျာပေါ်မှာပါတဲ့သူတွေကတယောက်တစ်ပေါက်နဲ့
နော်အသက်တွေတည်ကုန်တော့မယ်ဘာညာဆိုလားမသိဘူးညာနော်ကိုနိုင်ရေးကျေးဇူးပါကျွန်တော်ကိုယူနီကုတ်လေးနဲ့ရေးပြပါလားဗျာနော်ကျွန်တော်အခုနောက်ဆုံးဆက်လီဥပမာလေးကတကယ်လို့မြန်မူရင်းစာရေးသူရဲ့ link ရှင်ကျွန်တော်ကို link လေးလာပြန်ချပေးပါကျွန်တော်ပြန်ဖတ်ပြီးတော့မှတ်သားချင်ပါတယ်နော်အဲရေးတဲ့သူကိုလည်းကျွန်တော်လေးလေးစားစားနဲ့ credit ပေးပါတယ်ကျွန်တော်မှတ်မိသလောက်လေးပြန်ဝေမျှတာစိတ်ခွန်အားတွေပေးလို့အဲ့တော့ကျွန်တော်မှတ်မိသလောက်ဆိုရင်အဲ့ဒီကနာကဘောဗျာအဲ့ဒီမောင်ကိုဆက်လီဘောကတယောက်တစ်ပေါက်တင်နေပြောဗောဟာတေကုံတော့မယ်ဘာညာတာတကာနဲ့ဗောဗျာဆိုတော့ကနာကနောက်ဆုံးမောင်ကိုဆက်လီကိုနောက်ကဓမြတိုက်တဲ့ဆက်လီကလေမိခံနီးပြီအဲ့လိုဖြတ်လာနောက်ဆုံးကျတော့တနက်ဒီပိုင်းနဲ့ပြက်နော်အဲ့ဒါနဲ့ရှေ့ကမောင်ကိုဆက်လီကရက်ပေးလိုက်တယ်နဲ့ဒူတယ်အဲ့ဒီအချိန်မှာမိသွားတယ်နော်မိသွားတယ်ဗောနောက်ဆုံးမောင်ကိုဆက်လီကိုမှီသွားတယ်နော်မှီသွားတယ်ဓမြပေါ့နော်ဆက်လီကဘာလုပ်တယ်လဲဆိုတော့အဲ့တော့မှတပြင်းချနေတယ်တပြင်းချနေတယ်ဘာကြောင့်လဲဆိုတော့သူကနကလိုက်ရင်လိုက်ရင်လိုက်ရင်နဲ့နော်မှီလို့မှီခင်ဖြစ်တဲ့အချိန်တကယ်လို့သာအဲ့မောင်ကိုဆက်လီကမရက်ပေးဘဲနဲ့ဆက်မောင်းပြေးရင်သူတို့သိပြီတဲ့အဲ့တော့ဗျာကျွန်တော်မှတ်ပြီးတော့ဆိုလို့ရှိရင်မကူစားလေပေါ်မှာပါတဲ့လူတွေအကုန်လုံးတပ်ပလိုက်တယ်ဆိုလားပေါ့ဗျာဒါပေမဲ့အဓိက message ကဘာလဲဆိုတော့အာရှော့ပလိုက်တယ်လက်မြောက်ပလိုက်တယ်အဲ့ဒါပဲနော်ဟိုဘက်ကနောက်ကဓမြကကြတော့ဘာလုပ်တယ်လဲဆိုတော့သူကရွေးစရာလမ်းမရှိဘူးအဲ့တော့အတင်းလိုက်တယ်အတင်းလိုက်ပြီးတော့သူ့မှာကတကယ်တော့ပြန်လမ်းမရှိတဲ့သေလမ်းကိုသွားနေတာစီလဲထပ်ဖြစ်စရာမရှိဘူးအမှန်တော့သူတို့ဓမြတစ်ခွက်လုံးကမျောပြီးသေရမယ်ဟာအဲ့အဲ့ဒီမောင်ကိုဆက်လေပေါ်မှာပါတဲ့လူတွေကအားလျှော့ပြီးတော့ရက်လိုက်တဲ့အခါမှာနော်မောင်ကိုတွေလည်းအသက်ခံရတယ်နဲ့ဒူဘာရဲ့နော်အဲ့ဓမြတွေရှိကဓမြတွေကခုနကပစ္စည်းတွေလည်းရသွားပြီးတော့နော်မောင်ကိုတွေရှိကရသွားပြီးတော့စီလဲပြန်ထည့်ပြီးတော့အသက်ရှင်သွားတယ်တဲ့အဲ့တော့ဒီမှာအဓိကပေးချင်တဲ့ moral ပေါ့ဗျာသင်ခန်းစာပေါ့နော်အနစ်ချုပ်ကတော့ဘာလဲဆိုတော့ခုနကစက္ကစအခုကြမ်းပြရမ်းပြနေတာကခုနကမောင်ကိုဆက်လေကိုနောက်ကလိုက်တဲ့ဓမြတွေလူသူမကပြန်လမ်းမရှိတော့သေဖို့လမ်းမရှိတယ်အဲ့တော့ကျွန်တော်တို့က82ရေဒီကောင်တွေကိုရင်းဆိုင်ရင်ကျွန်တော်တို့ကနိုင်မှာသူတို့ကသေလမ်းသွားမှာဒါကိုကျွန်တော်တို့အားလုံးကရှင်းရှင်းလင်းလင်းနားလည်လက်ခံထားဖို့လိုပါတယ်เนาะကျွန်တော်တို့တောက်ခံပြီးတော့เนาะတုံ့ပြန်ကြမယ်ညီညွတ်ညွတ်နဲ့လက်တွဲပြီးလုပ်ကြမယ်ဆိုရင်မကြဘူးဒီကောင်တွေမာလကီးယားမှာဒီကောင်တွေပြုတ်ကြမှာလက်တွေအနေထားမြေပြင်အနေထားအရကောကျွန်တော်တို့ဘီသူတွေရဲ့စီးလုံးညီညွတ်မှုအရာကောနိုင်ငံတကာအနေထားတွေအရာကောအကုန်လုံးစုပေါင်းပြီးတော့သုံးသပ်လိုက်လို့ရှိရင်ကျွန်တော်တို့ကနိုင်မှာသေးကိုသေးချနေတယ်ဒါကြောင့်မလို့ကျွန်တော်တို့ညီကိုမောင်မတွေအားလုံးနော်အားလုံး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 ယနေ့ကျွန်တော်ပေးတဲ့ message လေးကိုနော်အပြည့်ပြည့်လန်းလန်းစဉ်းစားသုံးသပ်ပါကျွန်တော်တို့ကနိုင်နေတယ်နိုင်နေတယ်နိုင်ကိုနိုင်မှာလည်းဖြစ်တယ်တရားတော်ရဆိုလို့ရှိရင်ဓမ္မနဲ့အဓမ္မဓမ္မကသာနိုင်စမြဲဗျအဲ့တော့ကျွန်တော်တို့တွေအားလုံးကဓမ္မဘတ်တော်သားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကနိုင်ကိုနိုင်မှာဖြစ်တယ်เนาะဒါဖြင့်ကျွန်တော်တို့တွေအားလုံးကတိုက်ပွဲဝင်နေတယ်အောင်ပွဲကကျွန်တော်တို့ရဲ့လက်တကမ်းကိုရောက်နေပြီဒါကြောင့်မလို့ကျွန်တော်တို့တွေစိတ်သက်ခွန်သက်အားသက်တည်နေเนาะရန်သူမင်းအောင်လိုင်ကိုစစ်အာဏာရှင်စနစ်ကိုစစ်ခွေးတွေကိုကျွန်တော်တို့တွေအကုန်လုံးเนาะညီညွညွနဲ့ညီညွညွနဲ့အသည့်သတိကပ်ပြီးတော့ဆက်လက်တိုက်ပွဲဝင်သွားကြပါစို့လို့တိုက်တွန်းနှိုးဆော်ခွန်အားပေးနေညီကုန်းချိုးအပ်ပါတယ်เนาะအရေးတော့ဘုံမုတ်ချအောင်ကိုအောင်နေပြီ